ว่าอักขะเคยอ่ะลกนายเนี่ยบลาจ้างแล้วเลยสรอภิกูรายตู้เยมีกุนส่งเป็ดตัวล่ะพ่อเปลี่ยนขอจนเนี่ยใส่เนี่ยไอ้เมกะลอกเอาส่งอยู่ซิเอาไปจ้ะเมกะซะเป็นเมกะอลาเปียมาโกปันไซลียอดิโลชูตินเมกะก็ตับปองย้ายแต่โมเดลนี้เล่นเนี่ยเมกะอันนี้เนี่ยโชว์เวรี่บาชอบแต่โมเดลนี้มิสตี้โอเล่นเนี่ยเมกะเสียอันนี้เนี่ยจะติดไปบาเลยไม่พี่เอาเนาะล้ํามาเลยโกเยเมกะเปลี่ยนเนี่ยบัวเอาแล้วล้ําเนี่ยโกอะยังฉัดตั้งเกเรโมเดลลิ่งบัวเอาแล้วล้ํามาเลยอขุนยีปีเกเมย์ဆိုလို့ရှင်เนาะเปลี่ยนตัวจนเนี่ยအခုလက်ရှိနာဆွန်ကာရင်လီယာပေါ့နော်အဲကွန်ဒေါ့ပလေးလေးနဲ့ပေါ့နော်အဲလမ်းပြီးမှာပေါ့နော်အဲဈေးရောက်မှာပေါ့နော်ကွန်ဒေါ့တဲ့လီပေါ့နော်လက်ရှိလောက်ကတော့ပေါ့အတိကတော့အမရိုကိုဗစ်ဖြစ်တယ်စီးပွားကြတယ်အဲတိုင်းပြည်ကတော့ကိုအရန်အချက်တိတ်တွေများတဲ့အခြေအနေမျိုးဖြစ်တဲ့ချိန်မှာကြတော့ဟိုဈေးတဲ့ဘဝကိုပဲရွေးချယ်လိုက်မိတာပေါ့နော်ပထမဆုံးမှာဟိုမက်ကပ်ပြင်းတဲ့လက်အနုပညာဟိုဖန်တီးတဲ့လက်အနေနဲ့ပေါ့လှိမ့်ကိုကင်မြို့မလို့ရတဲ့ကမှာကျတော့ဟိုစိတ်တက်ကတော့ဖြစ်ဖြစ်ချင်းမှာတော့အရန်တိတ်ကတော့ပေါ့နော်လှိမ့်ကိုစကားအိမ်မေတွန်းတဲ့အချိန်မှာပဲအတိမိတ်ဆွေအဟောင်းနေတိုးတယ်အတိမိတ်ဆွေအဟောင်းဆိုတာလည်းအရှက်ထဲမှာတည်တဲ့မိတ်ဆွေမျိုးမဟုတ်ပဲနဲ့ကိုလောကမှာအတူဖြတ်တန်းခဲ့တဲ့မက်ကပ်ဆရာလိုမျိုးဟိုကိုမက်ကပ်လိမ့်နေခဲ့တဲ့ model လိုမျိုးကိုတော့တွေ့တယ်သူတို့ကားပေါ်မှာလည်းတွေ့တယ်ကိုကတော့လမ်းမကြီးပေါ်မှာလှိမ့်တွန်းရတဲ့တကြမလို့တော့တော်တော်ကြီးတော့တိမ်ငယ်သွားတယ်ပေါ့နော်သူတို့ပြတ်တော့မဟုတ်ပါဘူးကိုကကိုစိတ်နဲ့ကိုဟာကိုတိမ်ငယ်သွားတာပေါ့နော်မတွေ့ရဘူးမကြည့်ရဘူးသူတို့မျက်နှာချင်းမဆိုင်ရဘူးဟိုတချို့လူကလည်းကိုကိုတွေ့တယ်ညင်တယ်ဒါပေမဲ့ဟိုသူတို့ရဲ့မတော်တဆအကြည့်ရအကြည့်ရကိုတော့ဟိုဝမ်းနေသွားစေရတော့ဘာတော့ဖြစ်တော့ဖြစ်ပါတယ်ဒါပေမဲ့ဒါကိုလိုဖြတ်တန်းရမယ်ကိုတိခံရမယ်ကိစ္စလေးကိုရွေးချက်လိုက်တဲ့ဘောဆိုတော့ကျေနပ်ရတာပေါ့အဲနားမှာကြတော့လေဟိုမိခင်ရှိတယ်အမေရှိတယ်အဲ့ဒီအမေနဲ့ဒန်းတူကျေးဇူးရှိတဲ့အဖွာရှိတယ်အဖွာဆိုတာကဒုတိယအမေဆိုမယ်ကိုတတော်အမေနှစ်ယောက်လိုဖြတ်နေတယ်ဟိုမမွေးခဲ့တာတစ်ခုပဲသူဖြစ်အောင်ကြွေးခဲ့တဲ့ကြွေးကျေးဇူးရှိတယ်တကယ်ဆိုလို့ရှင်အဖွာလေအော်အမအဖေဘက်ကအဖွာပေါ့နော်အဖေအမေပေါ့နော်ဘဝအခက်ခဲရလောကဓာတ်ရဲ့ဘလောက်ကျန်းလဲလဲဆိုတော့အဖေကိုယ်တိုင်သူ့ရဲ့မိခင်ဆုံးပြတ်သွားတာကိုဘလောက်ပဲအခက်ခဲဖြစ်နေဒုက္ခပဲရောက်နေသည်စေမခံစားနိုင်ဘူးဒီချက်ကိုတော့ဒါကြောင့်မလို့ဟောအသက်80ကျော်ဖြစ်တဲ့တကြောင့်မလို့အဖွာဒီတတန်းကုန်နေထီပေါ့နော်ကိုတာဝန်ယူမယ်စောင့်ရှောက်မယ်ဆိုရဲအဲ့အတွေ့အကြုံနဲ့အဖွာအထူးကြီးအပေါ်မှာနှစ်ကြိမ်ပြတ်ခဲ့ပူရပေါ့နော်အနေမြတ်တကြဟိုဒုတိယကြိမ်ကတော့ဟိုအလိန်ခံလိုက်ရတာအိမ်ကကန်ထရိုက်ဆောက်ပေးမယ်ဆိုပြီးတော့အဲတစ်ဖက်လက်နဲ့ပေါင်ရတယ်ဟိုအိမ်ကိုလည်းဖြတ်သွားတယ်ဖြတ်ပြီးတော့ဖောင်ဒေးရှင်းလောက်တောင်မပြီးဘဲနဲ့ပေါင်ထားတဲ့အိမ်ကလည်းဆုံးရှုံးသွားတာပေါ့နော်ကိုယ်လည်းတရားတစ်ချမ်းမအောင်မရလိုက်ဘဲနဲ့ဆုံးရှုံးသွားတာပေါ့နော်အဲ့လိုဆုံးရှုံးသွားတဲ့ကြောင့်မလို့တော့ဟိုကိုဒီအိုးပိုင်းပိုင်းဘဝကနေပြီးတော့ကိုမိသားစုကလည်းကိုနဲ့လိုက်ပြီးဒုက္ခရောက်တယ်အထူးသဖြင့်အဖွားကလည်းအရန်အသက်အရွယ်ကြီးရင်မှပဲနေကြထိုင်ကြအခက်ခဲလေးတွေဖြစ်သွားတယ်အရင်နှစ်ကဆိုရင်ဘလောက်တောင်ဒုက္ခရောက်ရလဲဆိုတော့ဟိုကိုတူတူနေရဲ့အဖွားတော့မှကို့မှာအိမ်ငါးစရာပတ်စံမရှိတော့လို့မျိုးအိမ်မှာလာပေါင်းများစွာတနစ်နီးပါးလောက်ကြအောင်တော့မှတော့ပြီးတော့ထားလိုက်ရတယ်ပေါ့နော်အဲဒါပေမဲ့အခုတော့အဲဒီဈေးတဲ့ဘဝကိုလက်ခံလိုက်တာခံယူလိုက်တာလည်းအဲ့ဒါကြောင့်လည်းပါတယ်ငါဈေးရောက်မှဖြစ်မယ်ငါဈေးဝင်ငွေလေးကိုအစဉ်ပြေးမှဖြစ်မယ်ဆိုတဲ့ဘဝနဲ့အဖွားကိုပြန်ခေါ်ခြင်းနဲ့စိတ်နဲ့အဲမိတ်ကလောက်ကအဆုံးပြီးတော့ဈေးရောက်ကြအာအဖွားမသေးခင်အိမ်လေးတစ်လုံးတော့ပြန်ဝေးပြီးစက်ပြမီဝယ်ပြည်စလဲ။အော်အမအဖွာတယောက်အတွက်ကြောင့်တဲရမဟုတ်ဘူးနော်။အဖွာရဲ့အမေရဲ့ဟိုမဟုတ်အားကိုနေရဲ့အတော်တို့
ဟိုအခုဘဝညွတ်တလူလူတက်နေတဲ့အမမောင်လေးတို့ပေါ့နော်အားလုံးအတွက်လည်းပါသလိုအမပတ်ဝန်းကျင်မှာရှိအမနဲ့အလုပ်တူတူလုပ်ခဲ့တဲ့လူတွေခုနှစ်သားသမီးတွေအကုန်လုံးနဲ့လည်းအဆင်ပြေအောင်အဲနောက်တစ်ခုကကျတော့အမအခုဈေးရောက်နေဈေးဝယ်တွေရဲ့သူတို့စိတ်ပျော်ရွှင်မှုလေးပေးအောင်သူတို့စားစင်နာလေးတွေကိုအရသာရှိစားနိုင်အောင်ပြီးတော့အမဒီသာသနာအတွက်ပေါ့နော်အမဒီဗုဒ္ဓဘာသာဖြစ်တဲ့အတွက်ကြောင့်မလို့သာသနာအကိုသာသနာပြုနိုင်အောင်မိမရှာဖြစ်တဲ့အတွက်ကြောင့်ကိုယ်တိုင်တော့ဟိုတိုင်ငန်းစီးဖို့ကတော့ကိုလိပ်ပြမလုံတိုင်ငန်းစီးဖို့ကလည်းယောက်ျားဆင်စစ်အေကံဖြစ်ပါဆိုတဲ့စကားကိုလည်းမချိန်ရဘူးအဲ့တော့ကိုယ်တိုင်တိုင်ငန်းစီးဖို့ကလည်းမဖြစ်နိုင်ဘူးလုံးလည်းမလုံချင်ဘူးအဲ့တော့ကျွန်တော်တစ်ဖက်တစ်လမ်းနေပြီးတော့မှဟိုသာသနာဖြစ်ဖို့အတွက်ခုနှစ်သားသမီးအတွက်ကိုယ်နဲ့ပတ်သက်ဆက်နေတဲ့လူတွေအားလုံးအဆင်ပြေဖို့အတွက်ကိုအမကြိုးစားနေတာမိသားစုတို့ကအတ္တဟိတရောပရာဟိတရောနှစ်ခုဒွန်တွဲပြီးတော့ကြိုးစားနေတာပါအဲ့ဒါမဲ့လက်ရှိလက်ငုပ်လက်ရင်ဈေးတဲ့ဘဝဆိုမဲ့လေသမအားစီးပါလေအဲရိုးရိုးသားသားရှာစားရတဲ့ဘဝဖြစ်တဲ့ကြမလို့လက်ရှိဘဝကိုလည်းကိုနှိမ့်ကြလို့လည်းမတွေ့ဘူးဒါဒီနှိမ့်ကြနေရမဟုတ်ဘူးအမှန်တမ်းပြောရင်ဂုံယူမိတယ်ကိုဒီလိုအတက်ကြကြမ်းတဲ့လောကကြီးမှာငါခံနိုင်ရရှိတယ်ဆိုတဲ့အချက်ကိုလည်းကိုသွားတွေ့မိတယ်ဘာလို့ဆိုတော့မိသားစုငဲ့တယ်ကိုဘဝကိုငဲ့တယ်ရှုသားတဲ့ဂုံကကို့မှာရှိနေတဲ့ကြောင့်မလို့ဒီဘဝကတော့စိတ်ပြတ်သားမျိုးတော့မဟုတ်ဘူးအခွင့်အရေးပေးခဲ့လို့ရှိရင်တော့အဲမိတ်ကလောကကိုပြန်သွားခြင်းနဲ့အဲမိတ်က tutorial လေးပြန်ရိုက်ခြင်းနဲ့မိတ်က look လေးတွေပြန်လုပ်ခြင်းနဲ့အခွင့်အရေးရခဲ့လို့ရှိရင်တော့အဲဒါပြန်ပြီးအားပေးစေခြင်းနဲ့ပေါ့နော်ပြန်ပြီးတော့ပြန်လုပ်ခဲ့လို့ရှိရင်